ရေဒီယိုအန်ယူဂျီတောတာရှင်များခင်ဗျာအခုတင်ဆက်ပေးမယ့်အစီအစဉ်ကတော့တည်င်းနဲ့အတူလူထုစကားသံစီစဉ်ကိုနားဆင်ရဖို့ဖြစ်ပါတယ်။ရခိုင်ပြည်နယ်ကမုခါမုံတိုင်းတင်ပြည်သူတွေထတ်ဆင့်ရေးပေးကြောက်တောက်ရီစားနာရိတ်ခါနဲ့အရေးပေါ်ဆေးဝါးတွေလိုအပ်နေပါတယ်။ဒီတည်င်းကိုမတ်ကြီးမုံကပေးပို့ထားပါတယ်။ဩဂုတ်လတရက်နေ့ကစပြီးမြင့်တက်လာတဲ့တန်တွဲကြောင်းရေကစလို့ကလဒန်မြင့်နဲ့လေးမြို့မြစ်တွေပါအဆက်မပြတ်ရွာသွန်းနေတဲ့မိုးရေကြောင့်ရေပိအန္တရာယ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာမြအူးကြောက်တော်မင်းပြမြေပုံမောင်တော်ဘူးတီတောင်အမ်တန်တွဲတောင်ကုတ်စတဲ့ဒေသတွေမှာရေပိတံကိုခံနေကြရပြီးအကူအညီတွေလိုအပ်နေတာဖြစ်ပါတယ်။ဒီအခြေအနေကိုမင်းပြမြို့နယ်ကဒေသခံတဦးကအခုလိုပြောပါတယ်။ကြောက်တော့လောလောဆယ်ရောဒီပြည်စီဆွေးရှင်တော်ကတော့တိတ်မရှိသေးဘူးပေါ့လေနော်။ဒါဒီဆက်လက်နေလို့တည်တာတော့၃ရက်ငါးရောက်တော့ရှိပြီ။တရားအလေးရောက်ဆိုတော့ခြားကတော့ရှိပြီတယ်ခင်ဗျာခင်ဗျာဒီရေကြီးတဲ့နောက်ပိုင်းပေါ့နော်ရေကြီးတဲ့နောက်ပိုင်းမှာကလေးနေပြီးတော့မှဒီလေမြုံပြီးတော့မှရောပါတော့ဘူးတော့မှတဲ့ဒီအသက်ဆုံးတော့လေ6လောက်ကြီးပြီပေါ့ဒီနောက်ဘက်မှာဖြစ်လာမှာတော့ကျွန်တော်တို့ဆက်ပြီးဆိုရင်တော့ဒီကြားတော့ရဲ့နောက်ဘက်မှာလူတွေရောပြင်လာတဲ့အချိန်မှာအဓိကဒီ one show ဝန်ပြတဲ့ဖြစ်မှာဆိုရင်ရတယ်ဘောလုံးနာလေးသာကြောင့်ဒီအဲ့ဒီလူတွေအတွက်အဓိကသေဝါသာနဲ့ခါရဲသေဝါရဲပေါင်းရင်တုံးရပေါ့အဲ့ဒီဟာတွေအရေးပေါ်ပြည့်နိုင်မယ်ဆိုရင်တော့ပူကောက်တယ်ပေါ့နေနော်မုခါမုံတိုင်းကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းဒေသတစ်ခုလုံးဟာထိခိုက်ခံစားခဲ့ရပြီးရာဂိုင်နှုန်း90လောက်ပျက်စီးခဲ့ရတယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ထားပါတယ်။လက်တလောရေပေးမှလည်းရခိုင်တပ်တော်အနေနဲ့တက်ကြီးရွယ်အိုတွေအမျိုးသမီးနဲ့ကလေးငယ်တွေကိုရေပေးလွတ်ရာကူညီပြောင်းရွှေ့တာတွေဆောင်ရွက်ပေးနေပါတယ်။မုံတိုင်းတန်ခံရတဲ့စာတင်ကြောင်းအများစုကပြန်လည်ပြုပြင်နိုင်တာမရှိသေးတဲ့အပြင်အခုလိုရေပေးထပ်မံကြုံတွေ့ရတဲ့အတွက်စာတင်ကြောင်းတရာကျော်ကပိတ်ထားဆဲဖြစ်တယ်လို့စစ်တွေဒေသခံတူဦးကပြောပါတယ်။ဒီကတော့ဒီမှာရခိုင်မှာရေကြီးနေတာကတော့အတွေးပေါ့တန်တွေးရေကြီးတယ်အဲနောက်ပြီးတော့မှကျွန်တော်တို့ဒီဘက်ပေါ့ဟိုကြောက်တော်ရေမြောက်ဦးရေနောက်ပြီးတော့ဒီမင်းပြမြို့နယ်ပေါ့နော်ဒီလေမြို့ကြီးအဲအဲ့ဒီမှာရေတွေကြီးကြတာပေါ့ရေကြီးတဲ့ကကြတော့ဒီကြောက်တော်ကဒီမြောက်ချောင်းစစ်ပေးရှောက်ပေါ့လေအဲ့ဒီ IDB တန်းဆိုရင်လည်းအကုန်လုံးကရေမြုပ်တာပေါ့ရေမြုပ်တဲ့အခါကျတော့သူတို့ဒီရွှေ့ပြောက်ရတာပေါ့လေအဲအဲ့လိုပါပဲတခြားချင်းရောတွေလေဒီနေ့ဆိုရင်တော့ကျွန်တော်တို့ခြားတဲ့လောက်ဆိုရင်စာတင်ကြောင်းတရားကျော်လောက်ကပိတ်ထားရတယ်နောက်ပြီးတော့တခြားချင်းရောပေါ့90 80ပေါ့လေအဲ့လောက်တရားလေးရေကြီးတဲ့တန်းကိုခံနေရတော့ပေါ့အဲ့တော့တကယ်ပြောမယ်ဆိုရင်တော့ဒီမိုကာမွန်တိုင်းဖြစ်တာကလေဒီလာမေးဆေးလေးဆိုရင်ပေါ့လေလာမေးတပတ်ဆိုရင်တော့ဒီ၃လပြည့်တော့မှာပေါ့အဲ့တော့မိုကာတုံးကလည်းဒီဘက်မှာမိုကာမွန်တိုင်းကံကြရတဲ့သူတစ်ပြင်းကြောက်တော်တို့ပုံနဲ့ကျတော့ဒီရခိုင်ဘက်ကဒေသခံမျိုးတွေကျော်တွေကဟိုအထောက်ပံ့တွေအရုပ်ပေါ်ကူညီမှုအထောက်ပံ့တွေတောင်မှဟိုကောက်ကောက်မရခဲ့ဘူးပေါ့နော်အဲ့ဒီပြင်မှုဒီပြန်လေးတော်ရဲကာလလေးဘာမှလို့လုပ်ပြတာမခံရမခံစားဘူးပေါ့စစ်ကောင်စီအနေနဲ့မုခါမုံတိုင်းပြန်လည်ထူထောင်ရေးကိစ္စတွေမှာငွေကြီးအခက်ခဲကြောင့်ကြန့်ကြာနေတာရှိသလိုအခုလိုရေပေးဆက်တိုက်ကြုံလာရတဲ့အခါမှာလဲချစ်ချစ်ရရောက်ကူညီကယ်ဆယ်ဆောင်ရွက်နိုင်တာမရှိဘူးလို့မင်းပြဒေသခံကအခုလိုဆက်လက်ပြောပြပါဗျာ။ဆွေဘကလောက်တာဆိုတော့ဒီမိုးစလားကနေထုတ်ပြန်တဲ့ဒီရေရေတဲကြတဲ့ထုတ်ပြန်တာပဲရှိတယ်ကျန်တာဘာမှအထူးသဖြင့်လောက်ထားတာတော့ကျွန်တော်တို့မပြေမင်းဘူးပေါ့လေ။နောက်ဒီအဆွေဘက